အားလုံးပဲမင်္ဂလာပါရှင်။ Listen Now 7 Channel မှာပြန်လည်ကြိုဆိုလိုက်ပါရရှင်။ကျွန်မကတော့စာဖတ်သူ8ထပ်ဖြစ်ပါရရှင်။ကျွန်မခုဖတ်ပြမှာကတော့ခန်းစားသူအကြိုက်10နှစ်တောင်မဂ္ဂဇင်းဘာသာပြန်ဝတ္ထုများထဲမှာ1998ခုနှစ်အောက်တိုဘာလတုန်းညနေမှောင်မဂ္ဂဇင်းအမှတ်89မှာစာရေးဆရာကြီးဒေါက်တာဇော်တန်းရေးသားခဲ့တဲ့အမှန်တရားလို့အမည်ရတဲ့ဝတ္ထုတိုးလေးဖြစ်ပါရရှင်။တကယ်တော့အမှန်တရားဆိုဒီမှာနေမင်းနဲ့အလားတရံတူတယ်လို့ကိုကျော်စွာရဲ့စိတ်ထဲမှာအောက်မေ့လိုက်မိတယ်။မိသူတဦးတယောက်ကမှမျက်တောင်မခတ်မျက်စီတွေပြဝေမသွားဘဲနဲ့တော့ကောင်းငင်ကနေမင်းကြီးရဲ့မျက်နာကိုတဲ့တဲ့စိုက်၍မကြည့်နိုင်။တစစသူသဘောပေါက်လာခဲ့သည်ကတော့နေစဉ်နေဝင်မှမိုးချုပ်သည့်တိုင်မူသားမပါလင်ငါမချောဆိုသလိုလူတို့ရဲ့ကူးလူဆက်ဆံရေးမှာအမှန်တရားအချို့ကိုဖုံးကွယ်၍လှုပ်ရှားရုန်းကန်နေကြတယ်ဟူ၍ပင်ညီတို့ပင်ဖြစ်စီဒီတစ်နှစ်ကိုတော့သူ့ဘဝမှာစံပြဖြစ်စေရမယ်တစ်နှစ်ပတ်လုံးနေလာခဲ့တဲ့အနက်ဒီတစ်နှစ်ကိုတော့မှန်နာကိုပဲပြောမှန်နာကိုပဲလှုပ်တော့မယ်လို့သူကဆုံးဖြတ်ချက်ချလိုက်တယ်လူဘဝမှာတစ်နှစ်နေလို့မှတစ်ရက်လောက်မှအမှန်တရားကိုမခံယူမကြင့်ကြံနိုင်ဘူးဆိုရင်ဘာအဓိပ္ပာယ်ရှိတော့မှလဲလို့စိတ်ထဲကအတွေးပေါက်မိတယ်။ယခုအိယာမှနိုးလာပြီးနောက်ပိုင်းရှေ့လျှောက်ကြုံတွေ့ရတော့မယ်တနေ့တာဟာအမှန်တရားအတွက်သူ့မှာလေးလေးနက်နက်တာဝန်ရှိတယ်လို့ခံယူလိုက်ပြီးသားပါ။ဒါကိုတော့သူညီသူကိုမှဖွင့်မပြောပဲလျှို့ဝှက်ထားလိုက်တယ်။ထာဝရအမှန်တရားနဲ့သူ့ရဲ့အချားမှာလျှို့ဝှက်စမ်းသပ်မှုတစ်ခုပြုလုပ်ဖို့စာချုပ်ချုပ်ဆိုထားပြီးတကယ်တော့တန်လိုက်ထံချထားပြီးဖြစ်တယ်ပထမဆုံးစမ်းသပ်မှုကတော့သူ့ရဲ့ဇနီးကသူ့အတွက်နနက်စာပြင်ပေးချိန်မှာပဲဖြစ်တယ်သူမကသူ့အတွက်ကောင်းနိုးရာရာအကောင်းဆုံးချက်ပြုတ်ထားသောနနက်စာကိုချကျွေးချိန်၌ဗဇက်ထဲ၌ကောင်းကောင်းအရသာမတွေ့လာပဲတုံဆိုင်ဆိုင်ဖြစ်နေခဲ့မိတယ်သူ့ရဲ့ဇနီးကဘာဖြစ်လို့လဲမောင်ကျမချက်ထားတာမကောင်းလို့လားဟင်လို့မိကုံထုတ်လာခဲ့တခြားအချိန်မှာဆိုရင်တော့သူ့ဇနီးစိတ်မကောင်းဖြစ်သွားမှာကိုကိုချင်းစာပြီးကောင်းပါတယ်မောင်းပိုက်ထဲကမအီမသာဖြစ်နေလို့တိတ်မစားနိုင်တာပါဘာညာစသဖြင့်ညာဝါဖြီးဖြန်းဖြီးလိုက်မိသည်သာဒါပေမဲ့ဒီနေ့ကတော့ဒီလိုနဲ့မရဟုတ်တယ်စားလို့မကောင်းဘူးငါမျိုးမကြဘူးလို့သာမှန်မှန်နဲ့ဒုံးတီတီအဖြေပေးလိုက်မိတော့တယ်သူဇနီးရဲ့မျက်နှာကွက်ခနဲပြက်သွားတာမြင်လိုက်တော့စိတ်ထဲကမတက်နိုင်ဘူးလေအမှန်တရားဆိုတာနေမင်းလိုပဲလို့သာအောင်းမေ့လိုက်ရတော့တယ်ထိုနေ့နဲ့နဲ့ကျောင်းကိုရောက်တော့လှုပ်ဖို့ကင်ဘက်ဆရာတဦးကသူတို့အတိတ်တယောက်ဆုံးသွားတဲ့တဲ့င်းကြားပြီးပြီလားလို့မေးတယ်ပြီးတော့ထိုဆရာကခုလိုငငယ်ရွယ်ရွယ်နဲ့ဆုံးသွားတာတနာစရာနော်လို့မှတ်ချက်ပြုရာကိုကျော်စွာကကျုပ်တော့မတနာပါအောင်လို့ပြန်ပြောလိုက်တယ်ထိုဆရာကပင်ဒီလူကလူကောင်းပါဗျလို့ရှေ့နေလိုက်ပြန်သဖြင့်ကိုကျော်စွာကပင်အလကားပါဗျာကျုပ်ကိုအမြဲတမ်းချိုးနှိမ်ဆက်ဆံပြီးတကူကောင်းလဲဆန်တက်တဲ့လူလို့စကားရှိနေမှာကိုဆို၍ပိတ်ပြောလိုက်တော့တယ်ကြောင်းမစင်းမီနောက်ဆုံးအချိန်အတန်းထဲမှာပထဝီဘာသာရက်ကိုတင်နေချိန်သူကကျောင်းအုပ်ဆရာကြီးထံမှအကြောင်းကြားချက်တစ်ခုကိုလက်ခံရရှိလိုက်တယ်ခမရအိမ်မပြန်မီကျွန်တော်နဲ့လာတွေ့ပါဟူ၍ဖြစ်တယ်ကိုကျော်စွာစိတ်ထဲကတော့အင်းဒီစိတ်ပြက်စရာစာမေးပွဲအဖြေလွားတွေစစ်ဖို့ကိစ္စပဲနေမှာပဲလို့ကောက်ချက်ချလိုက်မိတယ်တောင်ချစ်မြောက်ချစ်လက်ရည်ပေါင်းစုံယာနဲ့ချီပြီးရှိတဲ့အဖြေလွားတွေကိုအပတ်စဉ်စစ်ဆေးလာခဲ့ရသည်မှာဦးခေါင်းပေါ်ဓာတ်တစ်ချောင်းချိတ်ဆွဲထားသလိုခေါင်းကျင်းရသည်မှာအမှန်ကျောင်းစင်ခေါင်းလောင်းတန်ထိုးတာနဲ့ကျောင်းသားလူရွယ်များကအတန်းထဲကပြေးထွက်သွားကြတယ်။ကိုကျော်စွာကကျောင်းအုပ်ကြီးရဲ့အခန်းရှိမှောက်မှာသူ့အင်းကြီးကျဲသီးများကိုတေချာစွာတက်ပြီးအပေါ်ကတိုက်ပုတ်အင်းကြီးကိုဝစ်လိုက်တယ်။ဒါကလေကျောင်းအုပ်ဆရာကြီးကဆရာတွေကိုချမှတ်ထားသောစီကံသူကအခန်းထဲသို့အလွန်ယဉ်ကျေးသောအမှုအရာဖြင့်ဝင်ရောက်သွားခဲ့ကမင်္ဂလာပါဆရာကြီးလို့နှုတ်ခွန်းဆက်လိုက်တယ်။ကျောင်းအုပ်ဆရာကြီးကသူ့ကို
အလွန်ရင်းနှီးခင်မင်ဟန်ဖြစ်မော့ကြည့်ကခမားဒီညနေအာသလားဗျာလို့မေးလိုက်တယ်ကိုကျော်စွာကအင်းကလေးတွေကိုအပြင်လိုက်ဖို့မယ်လို့ဂရိပေးထားခဲ့တာတော့ရှိတယ်လို့ပြန်ဖြေလိုက်တယ်ခမားကလေးတွေကိုနောက်နေမှပို့ဗျာအခုကျွန်တော်နဲ့အိမ်ကိုလိုက်ခဲ့ဗျာလို့ခေါ်လိုက်တယ်ဟုတ်ဟုတ်ကဲ့ပါခမားဒါနဲ့ကိစ္စအထူးအထွေများရှိပါသလားဆရာကြီးခမားလို့ရင်ကျေးစွာမေးလိုက်တယ်ဆရာကြီးကခပ်ပြုံးပြုံးနဲ့သူ့ကိုကြည့်ကရှိတယ်ဗျာဒါနဲ့ကျွန်တော်ဂီတကိုတော်တော်ဝါသနာပါတာဆရာကျော်စွာသိတယ်နော်လို့မေးခွန်းထုတ်လိုက်တယ်ဟုတ်ကဲ့ပါဆရာကြီးကျွန်တော်သိပါတယ်ကျုပ်ဂီတပညာကိုကျိတ်ပြီးလေ့လာလိုက်စားခဲ့တာကြာလှပေါ့ဒီညက်နေတော့ကျုပ်ရဲ့အမှုပညာကိုခမားအကဲဖြတ်စေခြင်းနဲ့လေကျုပ်အိမ်ပါလေဒီညက်နေပဲစန်းနေရဆရာတယောက်နဲ့တယောဆရာတယောက်ကိုချိန်ထားပြီးပါပြီဒါဟာပထမဆုံးအကြိမ်ဝတ်ဆောင်ပြည့်လေ့ကျင့်တဲ့သဘောပဲခမားရဲ့အကြံဉာဏ်ကိုလည်းလိုချင်တယ်လေကျုပ်ကခမားရဲ့ဝေဖန်ချက်ကိုတန်ဖိုးထားမှာပါလို့ဆရာကြီးကရှင်းပြလိုက်တယ်ကိုကျော်စွာဂီတပညာမှာတော်တော်လေးတီးမိခောက်မိတာကိုတော့လူတိုင်းအသိပင်ဒီမျိုးလေးမှာဆိုရင်ကိုကျော်စွာရဲ့ဂီတဝေဖန်ချက်များကိုတော်တော်လေးအလေးထားတတ်ကြတယ်ဒါပေမဲ့ဒီနေ့လိုနှစ်ဖူးတွေ့ဒူးတွေ့သူ့ရဲ့ဂီတဝေဖန်ချက်ကိုအစမ်းသက်ခံရလိမ့်မယ်လို့ဘယ်တုန်းကမှမမျှော်လင့်မိခဲ့ဆရာကြီးကဘယ်နဲ့လဲခမားအံ့ဩနေပြီလားလို့မေးရင်ဆက်ပြောသည်ကကျုပ်မှာဒီဂီတကိစ္စတွေအတွက်အိမ်ထဲမှာပိတ်ပြီးလေ့ကျင့်ခဲ့ရတာတော်တော်ပတ်စံကုန်သွားတယ်ဗျာသူတို့နှစ်ယောက်ဆရာကြီးအိမ်ရှိရာသို့ထွက်လာခဲ့ကြတယ်လမ်းလျှောက်ရင်းဆရာကြီးကကျုပ်တို့လင်မယားမှာသာသမီကလည်းမရှိတော့ဒီဂီတဟာကျုပ်အတွက်အဖော်ပဲဗျာလို့စကားတွေဆက်နေခဲ့ရကသူမြည်တို့မြည်ပုံဂီတဘက်ဆိတ်ရောက်လာခဲ့ပုံတကိုယ်တည်းအထီးကျန်ပြင်းကြီးမှုကိုမခံနိုင်တော့တဲ့အဆုံးပထမအကြိမ်ဂီတဆရာတဦးထံမှာတပည့်ခံခဲ့စဉ်ကအရေအမောခံခဲ့ရပုံသို့တော့စိတ်ဓာတ်မကြပဲဆက်ကြိုးစားခဲ့ရမှာသူ့ဘဝတစ်ခုလုံးလိုလိုဂီတလောကထဲမှာနစ်မြုပ်ထားခဲ့ရပုံစသဖြင့်လမ်းလျှောက်ရင်းကိုကျော်စွာကိုရှင်းပြလာခဲ့လေ။ဆရာကြီးအိမ်ရောက်တော့ကိုကျော်စွာမှာအရေးတယူနေရာပေးခြင်းခံရသည်လို့ဆိုရမယ်။ဆရာကြီးကသူ့ကိုဧကန်းနေရှိအနီရောင်ဂရီပါစခင်းထားသောဆိုဖာပေါ်မှာထိုင်စေတယ်။အမူအရာကလည်းသူ့သမီးကိုလက်ထပ်ယူထားတဲ့သမတ်ကိုအရေးတယူဂယုစိုက်ပုံမျိုးရှေ့ကစပွဲပေါ်မှာလဲတပြစ်သီးပန်းသီးတွေအရှံပယ်နဲ့နောက်ပြီးကိုကျော်စွာကိုပြောလိုက်သေးတယ်။ခမားစိတ်အေးချမ်းသာစွာနဲ့သာနားဆင်ပြီးရော့ဟိုအဖြေလွာတွေကိစ္စလဲခေါင်းထဲမှာထားမနေနဲ့ခမားကိုကျုပ်နောက်ထပ်တပတ်တိတိအချိန်ပေးလိုက်အောင်မေဟူ၍ကိုကျော်စွာကဆယ်ရက်ထားပါဆရာရဲ့လို့ဈေးစစ်လိုက်ပြန်ရာဆရာကြီးကသဘောကောင်းရက်ရောစွာဖြင့်ကောင်းပြီလေကျုပ်ခွင့်ပြုပါတယ်လို့ပြောလိုက်သဖြင့်ကိုကျော်စွာမှာယခုမှရင်ထဲကအလုံးကြီးကျသွားခဲ့ကစိတ်ထဲမှာလဲအင်းငါတနေ့ကိုအဖေလွာဆယ်ခုစိတ်ရင်ဒီစိတ်ရှုပ်เสียကောင်းလာတဲ့အလုပ်တော့ပြီးပါတယ်လေလို့အောင်းမေးလိုက်မိတယ်။ဆရာကြီးကဧကန်းထဲကိုအမွေးနသားများပတ်ပြန်းလိုက်ကဒါမှပိုပြီးစက်တီမင်္ဂလာရှိသွားတာပေါ့ဗျာလို့လဲကိုကျော်စွာကိုရှင်းပြလိုက်သေးတယ်။ဧကန်းထဲမှာတော့စန်းနေရဆရာနဲ့တယောဆရာကရောက်နေနေကြပြီ။မကြာမီစန်းနေရဆရာကဧကန်းထဲရှိစန်းနေရခုံမှာထိုင်၍ဆရာကြီးကစည်းဝါးကိုလက်ကကင်ကစန်းနေရနဘေးမှာနေရာယူလိုက်တယ်။တယောဆရာကလည်းအသင့်အနေထားဖြင့်စန်းနေရဆရာနဲ့မလန့်မကန့်ပါ။ဆရာကြီးရဲ့ဟန်ပတ်မှာတကယ့်ကာပွဲကြီးများတွင်တီဆိုတော့မဲ့အဆိုတော်တဦးရဲ့ပုံစံနဲ့လေချောင်းရှင်းလိုက်ပြီးချစ်သမျှကိုပတ်ပြိုးကိုစဆိုတော့တယ်။ပထမသချင်းကြီးတစ်ပုတ်ဆိုပြီးသွားတာနဲ့ဆရာကြီးကကိုကျော်စွာကိုလှမ်းမိလိုက်တယ်။ဘယ်နဲ့လဲကျုပ်ဆိုတာကောင်းရဲ့လားကိုကျော်စွာကိုကျော်စွာကထိုမေးခွန်းကိုမကြားချင်အောင်စောင့်နေလိုက်တယ်ထို့နောက်ဆရာကြီးကရေဒီယိုသချင်းတွေကစန်းနေရလှထွက်ရဲ့တိမ်တမန်ကိုတန်းလိုင်ရဲ့ဒီຫນွေမိုးဆောင်ပြောင်းတော်လဲစတဲ့နာမည်ကြီးသချင်းကောင်းများကိုကြီးရွေး၍ဆိုတယ်ဆရာကြီးသချင်းဆိုနေတဲ့တချိန်လုံးမှာကိုကျော်စွာကနားထောင်နေခဲ့ပြီးစိတ်ထဲကမှတ်ချက်ချမိသည်ကတော့
အင်းတခါတခါလဲဖားတွေអော်နေတဲ့အတန်လိုလိုတခါတခါလဲနှသိုးကြီးអော်တယ်လို့អော်ရဲ့ဟောအခုတော့လေမုန်တိုင်းတိုက်နေတော့ပြုတ်နေတဲ့တကယ်ရွက်တွေညီနေတဲ့မျိုးပါလားဟူ၍ပင်ကိုကျော်စွာမှာအခန်းထဲတွင်ပတ်ဖြန်းထားသောအမွှေးနံတွေကိုရှူရင်းသူ့ရဲ့နားထဲသို့မိနစ်ပေါင်းများစွာစင်ဆက်မပြတ်ဝင်ရောက်ရိုက်ခတ်လာခဲ့သောမညီမညာဂီတတန်စင်တွေကြောင့်ခေါင်းတစ်ခုလုံးနောက်ကျ၍လာခဲ့တယ်။ဆရာကြီးမှလည်းတီဆိုရလွန်၍အတံပင်ပြနေချီပြီ။ဆရာကြီးကသချင်းတစ်ပုတ်အပြီးမှရက်၍ဆက်ပြီးနားထောင်အောင်မလားကိုကျော်စွာလို့မေးလိုက်ရာကျေးဇူးပြုပြီးတော်ပါတော့ဗျာဒီလောက်ဆိုရင်လုံလောက်ပါပြီလို့ပြန်ဖြေလိုက်ရာဆရာကြီးမှာလုံးဝအံ့ဩသွားဟန်မျက်နှာဖြင့်ချွေးသည်ချွေးပေါင်များကလည်းကြလာတယ်ကိုကျော်စွာမှာဆရာကြီးကိုကြည့်ပြီးတနာသွားမိတယ်ဒါပေမဲ့သူဘာမှမတက်နိုင်မိဖို့ကြောင့်အဝင်ဝလိုက်ကာများအကြားမှာဆရာကြီးရဲ့ဇနီးဖြစ်သူမှာတိလူစိတ်အပြည့်နဲ့ချောင်းကြည့်နေခဲ့တာကိုကိုကျော်စွာတတိပြုတ်လိုက်မိတယ်။စန်းနေရဆရာနဲ့တယောဆရာတို့မှလည်းယခုမှစိတ်သက်သာရာရသွားဟန်ဖြစ်ခိတအနားယူလိုက်ကြတယ်။ဆရာကြီးကသူ့ရဲ့မျက်မှန်ကိုချွတ်လက်များဖြင့်သူ့ရဲ့မျက်စိများကိုပုတ်တက်လိုက်ပြီး"ကဲဆရာကျော်စွာခမားထင်မြင်ချက်လေးပေးပါအောင်ဗျာ"လို့တောင်းဆိုလိုက်တယ်။ကိုကျော်စွာတုံဆိုင်စွာဖြင့်ထင်မြင်ချက်ကိုမနှက်ဖြံမှပေးလို့မရဘူးလားဆရာလို့ပြန်မေးလိုက်တယ်ဟင်းအင်းအခုချက်ချင်းခမားရဲ့ထင်မြင်ချက်ကိုသိကျင်နေပွင့်ပွင့်လင်းလင်းသာဝေဖန်ပါလေကောင်းရင်ကောင်းတယ်မကောင်းရင်လည်းမကောင်းဘူးပေါ့လို့ဆရာကြီးကပြန်ပြောလိုက်ပြီးကိုကျော်စွာရဲ့မျက်နှာကိုမျော်လင့်ချက်ကြီးစွာနဲ့ကြည့်နေခဲ့တယ်ကိုကျော်စွာကအဲတိတ်မကောင်းလာဘူးခမားလို့မှတ်ချက်ပေးလိုက်ရတော့တယ်အိုးဒီလိုဆိုရင်ကျုပ်ဒီဂီတသင်ခန်းစာတွေကိုဆက်လေ့လာနေဖို့မလိုတော့ဘူးပေါ့ဟုတ်ပါတယ်ဆရာလုံးဝမလိုတော့ပါဘူးလို့ကိုကျော်စွာကအတန်တုံတုံရင်ရင်ဖြင့်အဖြေပေးလိုက်ရင်ကသူ့စိတ်ထဲမှာတော်တော်လေးမကောင်းဖြစ်သွားခဲ့ရတယ်ဒီထက်လဲသူကပိုမိုตาရညင်းပြောင်းစွာဖြင့်မပြောနိုင်အမှန်တရားပဲလေအမှန်တရားဆိုတာခံယူဖို့တင်မကပဲပေးအပ်နိုင်ဖို့အတွက်လဲခွန်အားတတ္တိဆိုတာရှိရမယ်လို့ကိုမဲတင်လိုက်ရတယ်အိမ်အပြန်လမ်းတစ်လျှောက်မှာတော့သူ့ရင်ထဲမှာစိုးရင်တော့ကအပြည့်ဒီနောက်ပိုင်းသူ့ရဲ့ဝန်ထမ်းဘဝကတော့အစဉ်ချောပါမလားဟူ၍စိုးရင်နေခဲ့မိတယ်နောက်ပိုင်းလကတိုးဖို့ကိစ္စတွေယာရူးတိုးဖို့ကိစ္စတွေမှာထောက်ခံဖို့ရာကကျောင်းအုပ်ဆရာကြီးရဲ့အပေါ်မှာလုံးလုံးလျားလျားတည်နေခဲ့တယ်ဒီတော့ကတွေအားလုံးကသူ့ရင်ထဲမှာစုပြုံ၍နေခဲ့တယ်သူ့ဖတ်ဖူးတဲ့နိုင်ငံသားပုံဝတ္ထုတစ်ခုတည်းကလို့ဘာပဲဖြစ်ဖြစ်အမှန်တွေကိုပဲပြောတဲ့အတွက်ထီးနှန်းတွေစီးစိမ်တွေဇနီးနဲ့သားသမီးများကိုပါစွန့်ခဲ့ရတဲ့ရှင်ဘရင်တပားအကြောင်းကိုတတိယနေခဲ့မိတယ်။အိမ်ပြန်ရောက်တော့လဲမျက်နာတုံတုံမုံမုံနဲ့ဇနီးမရရဲ့စီးကြုံမှုကိုခံရပြန်တယ်။ဒီနေ့မနက်ကသူ့ရဲ့မှတ်ချက်အတွက်စိတ်ဆိုးနေတော့မဲဆိုတာကိုသူရိပ်မိတယ်။ဒီနေ့အတွက်တော့ထိခိုက်နှစ်နာဆုံးရှုံးရတာနှစ်ခုရှိတယ်လို့ကောက်ချက်ချမိတယ်။ငါဒီအတိုင်းသာတပတ်လောက်ဆက်လုလိုက်လို့ကတော့မိတ်ဆွေတငယ်ချင်းတောင်တယောက်မှကြံမမဟုတ်လို့တွေးလိုက်မိတယ်။နောက်တနေ့ရောက်တော့ကျောင်းအုပ်ဆရာကြီးကသူ့ကိုလာတွေ့ပါအောင်လို့အကြောင်းကြားတယ်။သူကစိုးရင်ကြီးစွာနဲ့တွားတွေ့ခဲ့တယ်။ဆရာကြီးကခမားရဲ့အကြံပေးချက်ဟာတိတ်ကိုအသုံးဝင်ပါတယ်။ကျုပ်ဂီတဆရာကိုကြားတင်တာပေးပြီးအဆက်ဖြတ်လိုက်ပြီးဂီတနဲ့ပတ်သက်လို့ခမားလိုဘသူကမှအမှန်ကိုပြောခဲ့မှာမဟုတ်ဘူးဗျ။ကျုပ်ကလည်းဒီအသက်အရွယ်ကြီးကြာမှာပဲအယူထမိတာကိုခမားကိုကျေးဇူးတင်ပါတယ်။အော်ဒါနဲ့ဟိုအဖေလွားတွေကိစ္စရောပြောပါဦး။ဆရာကြီးပဲကျွန်တော်ကိုအဖေလွားတွေစစ်ဖို့ဆယ်ရက်အချိန်ပေးထားတယ်မဟုတ်လား။အိုးအဲ့ဒါကျုပ်ပြန်စဉ်းစားရလိမ့်မယ်။ကျုပ်အဲ့ဒီအဖေလွားတွေအားလုံးစစ်ပြီးမနှက်ပြန်မနှက်ပဲလိုချင်တယ်။အဖေလွားတရာလုံးတရက်အတွင်းလိုချင်တယ်ဟုတ်လား။ဒါဆိုကျွန်တော်ဒီနေ့တညာလုံးအိပ်ရမှာတော့မဟုတ်ဘူး။နောက်ထပ်နှစ်ရက်လောက်တော့အချိန်ပေးပါဦးဆရာမဖြစ်ဘူးကျုပ်အဲ့ဓာရီအားလုံးမနှက်ပြန်မနှက်ရမှာဖြစ်မယ်အဖြေလွှာတိုင်းကိုလည်းတေးသေးချာချာစစ်စေးအမှတ်ပေးထားရမှာနော်ကိုကျော်စွာကတော့နောက်ဆုံးဟုတ်ကဲ့ပါလို့ဂတိပေးလိုက်ရင်က
အမှန်တရားကိုဦးစားပေးလေ့ကျင့်ခဲ့မှုအတွက်တညာလုံးမအိပ်ပဲအဖြေလွှာများကိုစစ်ဆေးခြင်းဖြင့်ပေးဆက်ရတော့မယ်လို့စိတ်ထဲကအောက်မေ့ခံစားလိုက်ရတော့တယ်။အားလုံးပဲကျေးဇူးများတင်ပါတယ်ရှင်။